ပရိသတ်များလုံးမဲ့မင်္ဂလာပါရှင်လိုကယ်နျူးချန်နယ်ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာတွေကတော့လောက်ကန်တွင်လည်းနဲ့ချာ၍တေရန်ပေခံရသည့်ဗိုလ်မှူးချုပ်များနဲ့ဗိုလ်မှူးကြီးအပါအဝင်၆ဦးလုံးအင်းစိန်ထောင်တွင်သို့ပို့ဆောင်ခံထားရပြီးတဦးကိုမူဒိုင်ဦးထောင်သို့ပြောင်းရွှေ့ဆိုတဲ့အကြောင်းအရာနဲ့အတူနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှမ်းမြောက်လောက်ကိုင်းမြို့နယ်ရှိဒေသကိုကဲမှုစစ်ဌာနချုပ်ဒေါက်တာစာတခုလုံးမဟာမိတ်ဖွဲ့ထံလက်နက်ချာအညံခံခဲ့သည့်ဗိုလ်မှူးချုပ်သုံးဦးစစ်ကောင်စီတရားရုံးကတည်တံ့ချမှတ်လိုက်ပြီးအင်းစိန်ထောင်သို့ပို့ဆောင်လိုက်ကြောင်းသိရသည်လောက်ကိုင်းဒေါက်တာစာတခုလုံးလက်နက်ချပြီးနောက်ညီနောင်မဟာမိတ်အဖွဲ့ကစစ်ကောင်စီတဲ့ရရှိများတောင်းဆိုထားသည့်အတိုင်း၎င်းတို့ကိုလာရှိုးရှမ်းမြောက်တိုင်းစစ်ဌာနချုပ်သို့ပို့ဆောင်ခဲ့ပြီးနောက်စစ်ကောင်စီကတာဝန်ရှိသည့်ဗိုလ်မှူးချုပ်နှင့်ဗိုလ်မှူးကြီးပါဝင်ချောင်းကိုဖန်စီထိန်သိမ်းခဲ့ခြင်းဖြစ်သည့်ထို့နောက်လောက်ကိုင်းဒေသကိုကဲရီမူဟောင်းမိုးကျော်သူအမှတ်55ချင်းမြန်တမဌာနချုပ်တမမူအောင်ပုံမူချုပ်ဟောင်းစုံမျိုးဝင်နဲ့အမှတ်7နဲ့စစ်စင်ရင်ကိုကဲရီမူဟောင်းပုံမူချုပ်ဟောင်းအောင်စော်လင်းတို့ကိုစစ်ကောင်စီကအသေးနဲ့ချက်မှတ်၍ပြီးခဲ့သည့်ရက်ပိုင်းတွင်အင်းစိန်ထောင်သို့လေးရင်ဖြင့်ပို့ဆောင်ခဲ့ကြောင်းတပ်တွင်းသတင်းမြစ်ထံမှသိရသည်၎င်းတို့အရှိတွင်ပြည်ထောင်ချမှတ်ခံထားရသည့်ကိုကန့်ဒေတာကိုပိုင်းအုပ်ချုပ်ခွင့်ရဒေတာဥက္ကဋ္ဌဘုံမူချုပ်ဟောင်းထုံထုံမြင့်ဒေတာကိုကဲမူစစ်ဌာနချုပ်ဒါကာဆာမူဘုံမူကြီးဟောင်းကျောင်းမုံးလွင်နဲ့မတ်ဆက်ချောက်ချီလျင်တမဟာမူဘုံမူချုပ်ဟောင်းတောစင်ဦးတို့ကိုပြီးခဲ့သည့်ဇန်နဝါရီလကလေးကပဲအင်းစိန်ထောင်တွင်သို့ခွဲပြောင်းပို့ဆောင်ထားကြောင်းသိရသည်ထပ်မံပို့ဆောင်ခံရသည့်ဘုံမူချုပ်သုံးဦးကိုအင်းစိန်ထောင်၏အထူးဆောင်စေကံရဲတိုင်အခမ်းအနတက်နှစ်လေးတို့တွင်တည်ကြစီထုံထောင်ထားရှိကြောင်းစုံစမ်းသိရှိရသည်ကိုကန့်ဒေတာဥက္ကဋ္ဌဘုံမူချုပ်ဟောင်းထုံထုံမြင့်ကိုမူတိုင်ဦးထောင်သို့ထပ်မံလွှဲပြောင်းပို့ဆောင်ခဲ့ပြီး၎င်းတို့၆ဦးလုံးကိုတည်တံ့ဖြင့်ထပ်မံထားကြောင်းသိရသည်ပြီးခဲ့သည့်ဇန်နဝါရီလ၄ရက်ကလောက်ကိုင်းဒေါက်တာစာတခုလုံးလက်နက်ချခဲ့သည့်ဖြစ်စဉ်တွင်အထက်ရရှိဆက်စပ်ကိုတင်ပြ၍လက်နက်ချဝင်တောင်းခံပြီးမှလက်နက်ချညံခံခဲ့ခြင်းဖြစ်တော်လဲစစ်ကောင်စီကအရှက်ရပွဲကောင်းစွာဖြင့်စစ်စခန်းများကိုဆွလွတ်သည်ဟုဆိုကောတာဝန်ရှိသူ6ဦးလုံးကိုတည်တံ့နဲ့တသက်တကြုံပြစ်ဒဏ်များချမှတ်ခဲ့ခြင်းဖြစ်သည့်လောက်ကိုင်းဒါကာစာလက်နက်ချချင်းတွင်စစ်ကောင်စီပြန်ချရေးတာဝန်ခံပုံမှုချုပ်စော်မင်းထွန်းကတပ်မိသားစုများ၏အသက်အန္တရာယ်ကိုရှေ့ရှုပြီးလောက်ကိုင်းကိုလက်လွတ်လိုက်ခြင်းဖြစ်ကြောင်းထုတ်ပြန်ပြောဆိုခဲ့တော်လဲအရှေ့မြောက်တိုင်းစစ်ဌာနချုပ်လာရှိုးရမခါတို့ပြန်လာသည့်အရာရှိ6ဦးလုံးကိုအရေးယူခဲ့ခြင်းဖြစ်သည့်ပုံမှုချုပ်သုံးကိုတမတော်ရဲ့ဥပဒေပုံမှာ32ကပါမိမိအားလွှဲအပ်ထားသောသို့မဟုတ်မိမိခုခံကာကွယ်ရန်တာဝန်ဝတ္တရားရှိသောမျိုးဆောင်တပ်စခန်းခံတဲ့တာဝန်ကြရာနေရာတင်ပေါ်တူဒီမဟုတ်ကင်းတစ်ခုခုကိုရှက်ဖွယ်ကောင်းစွာဆွန့်ပြလျင်တူဒီမဟုတ်ပေးအပ်လျင်တူဒီမဟုတ်အဆိုပါပြုလုပ်မှုများနဲ့ပြုလုပ်မှုတစ်ခုခုကိုကျူးလို့ရန်တမှုတူဝါတော်၎င်းတခြားသူတူဝါတော်၎င်းအတင်းချက်ပြူရန်ဖြစ်စေသွေးဆောင်ဖျားရောက်ရန်ဖြစ်စေမိသည့်နီးမျိုးကိုမဆိုအတုံးပြူလျင်တေတံထိုက်သည်ဟုဆိုကစစ်ခုံရုံ၌အမိန့်ချမှတ်ခဲ့ခြင်းဖြစ်သည့်လက်ရှိတွင်လက်နက်ချအညံခံခဲ့သည့်အရာရှိ၅ဦးကိုအင်းစိန်ထောင်တွင်အတီးသည့်ခြုံနှောင်ထားပြီးပုံမှုချုပ်ထုံထုံမြင့်ကိုမူမိသည့်အကြောင်းကြောင့်ဒိုင်ဦးထောင်တို့လွှဲပြောင်းခြုံနှောင်ခြင်းဖြစ်သည်ကိုအသေးစိတ်သိရှိရခြင်းမရှိပေဆက်လက်ပြီးမုံရွာမြို့၌စစ်ကောင်စီတပ်သားများပြစ်ခတ်ခံရပြီးတနက်နေ့လယ်တိုင်းစီခံရဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့အောင်ချမ်းသာရွက်ရှိစကောင်းစီတသားများပြစ်ခတ်တိုက်ခတ်ခံရပြီးတနက်နေ့လယ်တိုင်းစီခံလာရကြောင်းအဆိုပါမြို့ကံများကပြောသည့်ယနေ့ဖေဖော်ဝါရီလ19ရက်နေ့နက်9နာရီကမုံရွာမြို့ပေါ်အောင်ချမ်းသာရွက်ရှိအာထကဂိနိုင်တက်ဆွဲထားသောစကောင်းစီတက်ကို PDF ရေပေါ်များကဝင်ရောက်ပြစ်ခတ်တိုက်ခတ်ခဲ့ခြင်းဖြစ်ကြောင်းမြို့ကံများကပြောသည့်ဂိတ်တဲတဲ့ရင်နွေးတောင်နေတော်ဝင်ပြတ်သွားတာပြစ်တာ6ချက်အသက်ငယ်တဲ့သူကတရင်16ထဲကနေရရင်အသက်ငယ်အသက်ကြီးတဲ့တယောက်ကတော့နည်းနည်းပြေးနိုင်သေးတယ်လက်နဲ့နှစ်လက်ရသွားတယ်ဟုမုံရွာရက်ွက်ကဲနောက်ကပြောသည်ထို့ပြင်စကောင်းစီတသားနှုတ်ဦးတရားရရှိက MA3 အမျိုးအစားတနက်နှစ်လက်အသိစီရရှိခဲ့ကြောင်းသာလာဝရီကောက်ဝေးတပွဲ TLWDF ကအသိပေးသည်နေရကမုံရွာမြို့ပေါ်တနေရပါဖြစ်စဉ်ကတော့စစ်စေးလုံနေတဲ့ကျန်းဖက်စစ်သား2ယောက်ကိုရဲဘော်3ယောက်နဲ့ပျောက်ကြားနှီးပြူအားတိုင်းရုတ်တရက်တိုက်ခိုက်ပစ်သက်ပြီးတနက်တည်းယူခဲ့တာပါပြစ်ခတ်ခံရတဲ့စစ်သား2ယောက်ကတော့သေဆုံးခြင်းမရှိပါဘူးမသေးအောင်ပြစ်ခတ်ပြီးအဓိကရွယ်ချက်ဖြစ်တဲ့ရန်သူလက်နက်ကိုလက်နက်ဆိုတဲ့ဤမှန်းချက်ကိုအကောင့်ထည့်ပေါ်ခဲ့တာပါဟုတာလာဝရီကောက်ဝေးတပ်ဖွဲ့ TLWDFA တာဝန်ခံကပြောသည်
Asoba Pika Mugu Talawari Kawai Tapwe, DLWDF Day, Moyo and Fo Tapwema, Yebo Mia Puwan Takaki Jemte Day, Chenwai Lana Satia Kale, Moyo Muna Lapay Sign Tiny Duyo, Joseo, Pika Kayapi, they song at the Celebi Mindamu Yakweta Kuli, Ludia the Sangau, Simu Tankayan, Sagosi Pia Penis Red Jangyago, then Sapi Bame. ချင်းပြည်နယ်မင်းတပ်မျိုးရှိပြည်သူမျိုးကိုစစ်မှုထမ်းခိုင်းရန်စစ်ကောင်စီအားဖိအားပေးနေပြီးရက်ွက်တစ်ခုလျင်လူရေးတရားကျော်စီစည်ရင်ကောက်ခံရရှိနေကြောင်းမင်းတပ်ဒေသခံသတင်းမြစ်ကတီးပေးသည်မင်းတပ်မျိုးရှိစံပြရက်ွက်အနောက်ရက်ွက်အရှေ့ပြင်ရက်ွက်ဘဝတရက်ွက်တို့တွင်နေထိုင်သောပြည်သူများအကြံဖက်စကားဆောက်စုမှာစစ်မှုထမ်းရန်တရက်ွက်လျင်အမျိုးသားခုနှစ်ဆယ်အမျိုးသမီး၄၀၅ဦးပါဝင်နိုင်ရန
တွေတာထားတယ်အသက်ကန်သက်ကိုအဓိကမထားပဲလူကြီးဖြစ်မိဖို့ပဲလိုတယ်လို့ကြားရပါတယ်အမျိုးတွေအနေနဲ့အယူဆိုင်သွားလာတတိထားကြဖို့လိုအပ်ပါတယ်ဟုလည်းတတိမြကာတိပေးထားသည်ပြည့်ရသည့်ရပိုင်းကစကောင်းစီကကုန်တင်လျင်ဖြင့်လေထီအသုံးပြုပို့လာသည့်အထုံများတွင်ကြည်ရိတ်ခါများဖြင့်ယူနီဖောင်းများလည်းပါဝင်ကြောင်းတရေမြကပြောပြထားပြီးအသေးစိတ်ဒီပြူနိုင်ရန်စုံစမ်းနေသည်ဟုဆိုသည်စကောင်းစီသည်ဖေဖော်ဝါရီလ14ရက်ကမင်းတပ်မျိုး294တပ်သို့လေထီဖြင့်အထုပ်ဆဲထုတ်ကန်ပြစ်ချသွားသည်ဟုဒေသခံကပြောသည်ယခင်ပခုတ်ကူမျိုးဘက်ကမော်တော်ယာဉ်ဖြင့်လက်နက်ခဲယံများပို့ဆောင်လေရှိတော်လဲလက်ရှိတွင်စကောင်းစီရာယော်နေမှုနှင့်ဒေသတွင်ကာကွယ်ရေးတပ်များအားကောင်းလာမှုကြောင့်မင်းတပ်ကိုလေထီအသုံးပြုရိတ်ခါအထုံများပို့ဆောင်လာခြင်းဖြစ်သည်ဟုဒေသခံကပြောသည်စစ်မှုထမ်းဥပဒေနှင့်ပတ်သက်ပြီးစကောင်းစီရာကျေးရွာနှင့်ရပ်ကွက်များတွင်လက်ကမ်းစာကြောင်းများဖြန့်ဝေလိုက်လံစီယုံနေကြောင်းဒေသခံပြည်သူများကပြောဆိုသည်မန္တလေးအရာဝတီတိုင်းမကိုတိုင်းနှင့်မကွေးတိုင်းရှိဒေသခံများ၏ပြောဆိုကြရာဈေးများပါဝင်လူစီကားရနေရာများ၌စကောင်းစီလက်ဝေခံများကလက်ကမ်းစာကြောင်းများဖြန့်ဝေနေခြင်းဟုဆိုသည်စီရဲမှာကိုတရားဝင်ဖြန်နေရမယူရင်ယူတဲ့ထီကိုလိုက်ပေးတာအဲ့ဒါလူတိုင်းစေပေးနေရအစတော့လက်ကန်းကြောင်ညာထင်တာနောက်မှာအဲ့ဒီဆောင်ရွက်မှန်းတည်တာဟုယနေ့နေ့ပိုင်းကအရာဝတီတိုင်းခိုင်လက်မျိုးဈေးတို့ရောက်ရှိခဲ့သူကရှင်းပြသည်ထို့သူမကွေးဘကုန်းနိုင်မန်လေးတိုင်းတို့တွင်ယမန်နေ့ညပိုင်းကစပြီးစစ်ကောင်စီခံအုပ်ချုပ်ရေးမှုများကတရားချိုးတွင်စစ်မှုထမ်းဆောင်ရေးလက်ကန်းစာဆောင်များဖြန့်ဝေခဲ့ကြောင်းသိရသည်ဆလဘီတောင်တွင်ကြီးရှိဆိုင်ငံများရှိတွင်စစ်မှုထမ်းရေးပြည်သူများမစိုးရိမ်ကြရနှင့်သတင်းမီဒီယာများ၏သတင်းများမယုံကြည်ကြရေးဝါရဖြင့်ဖနိုင်းဆိုင်ပုတ်ကြီးများကိုစိုက်ထူကြရန်စစ်တပ်ကဖိအားပေးချင်းချောင်းဆိုတဲ့အကြောင်းအရာကိုတင်ဆက်ပေးပါမယ်။မကွေးတိုင်းတောင်တွင်ကြီးမြို့နယ်ရှိဆိုင်ငံများရှိတွင်စစ်မှုထမ်းရေးပြည်သူများမစိုးရိမ်ကြရနှင့်သတင်းမီဒီယာများ၏သတင်းများမယုံကြရေးဖနိုင်းဆိုင်ပုတ်ကြီးများစိုက်ထူကြရန်စစ်တပ်ကဖိအားပေးချင်းချောင်းနေကြောင်းဆိုင်ရှင်များကပြောဆိုသည်ယနေ့ဖေဖော်ဝါရီလ19ရက်နေ့မကွေတိုင်းတောင်တွင်ကြီးမြို့နယ်ချောင်းနယ်ရှိနေပြီးတော့တောင်မျိုးလမ်းဘေးတွင်ရှိသည့်ဆိုင်ငံများတွင်စကောင်စီဝါရဖြန့်လက်ကန်းစာဆောင်ပါစာသားများကိုဖနိုင်းဖြင့်စိုက်ထူကြရန်ဖိအားပေးထားခြင်းဖြစ်ကြောင်းသိရှိရသည်စစ်မှုထမ်းဖို့ပြည်သူတွင်မစိုးရိမ်သင့်ဘူးပြည်ဖြတ်မီဒီယာတွေရဲ့သတင်းတူတွေမယုံသင့်ဘူးဆိုတဲ့စစ်တရေဝါရဖြန့်စာသားတွေပါတဲ့လက်ကန်းကြော်ညာကိုဖနိုင်းဆိုင်ဘုတ်အလျာ၄ဘီအနန်၃ဘီထုတ်ပြီးဆိုင်ရှိမှာစိုက်ထူရမယ်။ကိုပက်ဆန်နဲ့ကိုလို့ရမှာဖနိုင်းနှစ်ခုစီစိုက်ထူရမယ်။ဆိုင်ဘုတ်မထူတဲ့ဆိုင်တွေကိုရေးယူမယ်လို့စစ်တကထိန်ချောက်တယ်ဟုဆိုင်ပိုင်ရှင်တူကရှင်းပြသည်။ဖနိုင်းထုတ်မည်ဆိုရင်အလျာ၄ဘီနဲ့အနန်၃ဘီဖနိုင်းတစ်ခု1800တက်ခန့်ကုန်ကြပြီးနှစ်ခုဆိုရင်2600တက်ကုန်ကြကြောင်းစစ်တပ်ကဆိုင်ရှင်များကိုအတင်းကျပ်ဖိအားပေးချင်းချောင်းလုခိုင်းနေသဖြင့်ဆိုင်ရှင်များစိတ်ရင်နေကြကြောင်းသိရသည်အကြံဖက်စကောင်စီကတနိုင်ရလုံးတွေပြည်သူများစစ်မှုထမ်းရေးမစိုးရိမ်ကြရန်တရင်မီဒီယာများ၏တရင်များကိုမယုံကြရန်လက်ကမ်းချော်ညာများကိုဖြန့်ဝေလျက်ရှိကြောင်းသိရှိရသည်အပိနာစစ်မှုအတွက်ကျေးဇူးတင်ပါတယ်ရှင်